ပရိသတ်များအားလုံးပဲမင်္ဂလာပါရှင့်မြန်မာပလက်ဖောင်ရဲ့ MB Hobby စီစဉ်ကနေပြီးတော့ပြန်လည်ကြိုဆိုပါရစေဒီတော့မှာဆိုလို့ရှိရင်တော့အမှတ်ပီးလိပွဲတွေကတော့ဒါပြီးနေပြီပေါ့နော်ဒါပေမဲ့စိတ်မပူပါနဲ့ကြည်စရာပွဲတစ်ပွဲကြာမှသေးတယ်ဒီပွဲကတော့အကောင်းဆုံးနေနောက်ဆုံးမှလာတယ်ဆိုတဲ့အတိုင်းပဲပေါ့နော်အကောင်းဆုံးတဲ့ကမှအကောင်းဆုံးပွဲတစ်ပွဲဖြစ်တဲ့ဥရောပရဲ့အကောင်းဆုံးအသင်းနှစ်သင်းအားပြိုင်တဲ့ပွဲတစ်ပွဲအဲ့ပွဲကတော့ဘယ်ပွဲဖြစ်မလဲဆိုတာကိုကိုကျွန်းရင်ပြောပြပါအောင်ဟုတ်ကဲ့ဗျကျွန်တော်ဒီတစ်ပတ်ကတော့ Champion League ကိုလူပွဲပေါ့နော်ကျွန်တော်တို့စနေညတနင်္ဂနွေမနေ့တနါရီကွဲမှာကစားမယ်ကျွန်တော် Man City နဲ့ Inter Milan ရဲ့ဥရောပချန်ပီယံလိဘောလူကကျွန်တော်တုံးတက်ကိုရွေးချယ်ရတယ်ခင်ဗျအဲ့တော့မန်စီးတီးအသင်းမန်စီးတီးအသင်းကတော့မြန်လို့ဒါပြောနေရလဲမောနေပြီကောင်းပါတယ်ကောင်းပါတယ်ကောင်းပါတယ်အကောင်းဆုံးပါလို့ပြောနေရဖန်တလဲလဲလဲထက်နေပြီအဲ့တော့မကြသေးခင်ကမှလည်းဒါပရီးမီးယားလိဖလားကိုကူကူနွေးနွေးရထားတယ်မကြခင်ကမှလည်းကဲမန်ယူကိုအနိုင်ယူပြီးဘသူဆင်ရဆိုတာကို FA ဘလားမှာဒါသူတက်တေပြသွားခဲ့ပြီကဲအခုပွဲမှာရောဆိုလို့ရှိရင်သူဖလားသုံးလုံးနဲ့ဂုံစားနိုင်မလားကိုပြည့်ရကဲဖြူဖြူစင်စင်ရိုးရိုးတတလေးဒါရိုးသားဆုံးလေးရှင်းပြပြပါဦးမန်စီးတီးကတော့ဒီဒီပွဲပေါ့ဒီချန်ပီယံလိဘောလူပွဲဟာသူတို့တကယ်ကိုအဆက်တက်ခံမဲ့ပွဲပေါ့ဟုတ်ကဲ့မန်စီးတီးညီမပြောသလိုပါပဲမန်စီးတီးကကောင်းပါတယ်ဒီရှေ့တော့ကစားသမားစုဖွဲ့မှုပေါ့နီးပြရဲ့အတွေ့အကြုံဘိုင်းရောဟုတ်ကဲ့ဒီအခုပလေးဘိုင်းရောဟုတ်ကဲ့တို့မှာအကင့်နေရပေါ့ကွာတို့ကပြီးပြည့်စုံတဲ့အသင်းဖြစ်နေတယ်ဦးရောပေါ့မှာလည်းတို့လောက်ကောင်းတဲ့အသင်းအခုလက်ရှိပေါ့ဒါတိတ်မရှိပါဘူးတို့တကယ်ကိုဒီချန်ပီယံလိမှာဆိုရင်အခုတို့ဒီဘိုင်းရောထုတ်ချခဲ့တယ်ရီယောထုတ်ချခဲ့တယ်ပေါ့အဲ့တော့ဒီချန်ပီယံလိမှာတို့ဒီအခုလက်ရှိဒီရာဒီပေါ့ဒီမှာဆက်နေပွဲကစားပြီးွားရေဆက်ပွဲကစားပြီးရဲ့အချိန်မှာ twin goal 32ရတယ်ဟုတ်ကဲ့အာတို့ဒုက္ခစိတ်က9ဝက်ပေးရတာပေါ့အဲ့တော့အခုဆိုလိုချင်တာကဆောင်းလို့ပေါ့ဒီဟောဒီအခုတို့ဒီ Man City ကဒီတော်တော်ကောင်းနေတာပေါ့ပထမဆုပွဲမှုရောခြေစွမ်းကောင်းတဲ့အတွက်ကြောင့်ပြန်ပွဲရဘယ်တော့မင်းများကွာတဲ့မှာတို့ကရောက်အောင်ကစားနိုင်တယ်ပေါ့ရောက်အောင်ကစားနိုင်တယ်ရောက်အောင်တွားနိုင်တယ်ရောက်အောင်တွန်းနိုင်တယ်ပေါ့ဟုတ်ကဲ့အဲ့တော့ဒီ69ကမှန်ယူပေါ့69ကမှန်ယူမှန်ကြောင်းပြန်ကြောင်းတို့ကဒီ Premier League ရဲ့အခုတို့ဒီဒီ Champions League ပေါ့ Champions League FA ရခဲ့ဘူးလေအဲ့ဒါဒီပြောတာ data ပေါ့အဲ့ data ကို man city အမိလိုက်မလားပေါ့ဟုတ်ကဲ့ဒီပေါ်ကအဆုံးမဖြစ်နေတာပေါ့အဲ့တော့အကိုထင်တာကတော့ဒီ man city ကဒီ champion league ပို့လို့ပေါ့မရောက်ဘူးမရောက်ဘူးမဟုတ်ရောက်ဘူးလေရောက်ဘူးလေဟုတ်ကဲ့ရောက်ဘူးတဲ့ဥစ္စာ2021ကပေါ့ဟုတ်ကဲ့အဲ့မှာတော့အကို chelsea ကိုတော့ရှုံးနေကွာရှုံးနေဆိုတာအဲ့မှာအဲ့ပွဲမှာဒီ man city က guardiola ပေါ့သူကနီးပြူတော့ပြောင်းလိုက်တာပေါ့ဗျာပြောင်းပြီးဒီပွဲကိုချိန်ကတဲ့ခါကျတော့အမှားဖြစ်သွားတယ်အမှားဖြစ်တော့ဒီပလေးလည်းမကောင်းဘူးဟန်ချက်လည်းမရှိဘူးပေါ့မရှိတော့ Chelsea ကအတားရသွားတယ်ပေါ့အဲ့တော့ဒီ Man City ကဒီနှစ်ကာလတွေမှာဒီ Champions League နဲ့ပတ်သက်ပြီးပေါ့ဗျာကျွန်တော်တို့အဖြစ်ကြောင့်ကောင်းရခဲ့ပြီးပါတယ်သူတို့တကယ်ဟိုတကယ်တင်ငန်းလာကောင်းရခဲ့ပြီးပါတယ်အဲ့တော့အခုရုပ်ကြီးပါတယ်ဒီ Man City ဟာဒီအခုပေါ့ဒီအခု Istanbul ပွဲကို Champions League ဘောလူပွဲကိုအကောင်းဆုံးပုံစံနဲ့အကောင်းပုံစံပေါ့ပုံစံကောင်းတဲ့ချိန်ကတ်လိုက်မယ်ကွာဒီလာနောက်တာမှာထပ်လုံးမယ်တော့အကုန်မြင်ပါဘူးဟုတ်ကဲ့အဲ့တော့မန်စီးတီးဟာဟိုမန်စီးတီးအကြောင်းခက်စစ်ဖွဲ့မှဆိုရင်ရိုးလေးပါပဲမန်စီးတီးလားဆိုရင်ကောင်းပါတယ်ဒါပါပဲဒါပါပဲပြောတာတွေလည်းထက်နေပါဘူးเนาะအဲ့တော့နောက်တစ်သင်းကတော့ဒါအင်တာမီလန်အင်တာမီလန်ဒီအချိန်လေးထိရောက်လာဆိုလဲဒါသူလည်းပြောစရာမလိုအကောင်းဆုံးအသင်းနေတဲ့ကတသင်းပေါ့เนาะအကောင်းဆုံးမို့လို့လဲဒီနေရာမှာလာတွေ့နေကြတာပဲနှစ်သင်းကဟုတ်တယ်မလားအဲ့တော့သူဆိုလို့ရှိရင်လဲဒါကိုပါအီတလီယာဖလားကိုရာထားတယ်သူဆိုလို့ရှိရင်เนาะဟုတ်တယ်အဲ့တော့ခန်စစ်ကလည်းအရန်ကောင်းတဲ့အသင်းဟုတ်ကဲ့အဲ့တော့ကိုယ်လုပ်ပါအာဟုတ်တယ်ဗျအင်တာမီလန်ကအရှေ့ပိုင်းမြန်လေးပြောသလိုကိုပါအီတလီရောက်ဘူးနည်းနည်းရှာတာတယ်အာခန်းဆက်လဲကျွန်တော်တို့ဒီစီးရီးအသင်းနေတာမှာအကောင်းဆုံးတဲ့နေတာမှာပါတယ်ပေါ့နော်ဆိုတော့သူတက်ကတော့ဒီယာတီကတော့နောက်ထပ်သမိုင်းတစ်ကြော့ပြန်ပေါ့နော်သူအရင်တော့ဖလားသုံးလုံးရခဲ့ဘူးတဲ့နောက်ပိုင်းချန်ပီယံလိဘူလိုပဲသူပြန်တက်လာတယ်ပြည်ရင်းဖလားတစ်လုံးနဲ့ရလာတယ်ယာတီဖွင့်တော့ကလည်းဖွင့်ဖလားရလာတယ်ဆိုတော့ဒီမှာလဲသူဘာထက်လုတ်ပြနိုင်မလဲပေါ့ဒါပေမဲ့ပြိတ္တအများစုနဲ့ဒီကျွန်တော်အသုံးသက်သူတွေအများစုကတော့ Man City ပေါ့အချိန်ပိုင်းကျွန်တော်ပြောအကောင်းဆုံးဆိုတဲ့နေရာမှာလုံးဝ Man City ပဲဖြစ်နေရဲ့အဲ့အချိန်မှာကျွန်တော်တို့ Inter Milan မဘလို့ပြနိုင်မလဲဆိုပြီးကျွန်တော်ချက်ကြည့်ကြည့်တယ်ပြီးတော့လက်ရှိအနေထားရဆိုလို့ရှိရင်လည်းဒီ Serie A မှာသူအဆင့်3နဲ့ရာသီသိမ်းသွားတယ်ခါစစ်အကောင်းဆုံးသိမ်းလည်းဖြစ်တယ်ခါစစ်တိုက်စစ်ပုံမျှတယ်ပေါ့နော်သူကစားတဲ့ပုံကသူနောက်ဆုံးကစားခဲ့တဲ့ပြည်တွင်း၅ပွဲမှာသူတစ်ပွဲပဲရှုံးတယ်ရှုံးတဲ့ပွဲမှာသွင်းကိုကရှေကိုရှိရပေကိုလေးကိုရှိရဆိုတော့ခန်းစစ်တိုက်စစ်နည်းနည်းမျှတယ်လို့ပြောလို့ရတယ်ဗျ။ဆိုတော့အဲ့အသင်းကလူရင်ဆိုင်မဲ့အသင်းကအခုလက်ရှိပရီးမီးယားလိဂ်ဟုတ်ကဲ့ထားပါတော့ကျွန်တော်တို့ကမ္ဘာဘောလုံးလောကရဲ့အကောင်းဆုံးကလပ်လို့ပြောလို့ရမန်စီးတီးကိုသူရင်ဆိုင်ရတော့မှာဗျ။ဆိုတော့သူ့အတွက်သူသမီးအင်တာမီလန်ကိုင်နေတဲ့နီပြအင်ဇာဂီအတွက်ကတော့ဒီပွဲကသူ့အတွက်ဆောင်းပွဲစစ်မဲ့ပွဲပေါ့နော်။ဒီကဂွာရီလိုလာကျွန်တော်တို့ချန်ပီယံလိဂ်ဖလားကိုသူကစားမဘွားလည်းရဘူးတယ်။နီပြဘွားလည်းရဘူးတဲ့လူကိုသူရင်ဆိုင်ရတော့မှာ။ဟုတ်ကဲ့ဆိုတော့သူဘလို့ပြင်ဆင်လာမလဲအဲ့ဒါတော်တော်လေးစိတ်ဝင်စားဖို့ကောင်းတယ်ပြီးတော့ရှေ့ပိုင်းကိုပြပြောသလိုဂွာဒီယိုလာကသူနီးပြပွားမှာတူညီတဲ့အမှားကိုသူပရမနှစ်ခါပြန်မလုပ်ဆိုတော့ရှေ့ပွဲမှာသူမှားခဲ့ပြီးပြီအဲ့အမှားကိုသူအကောင်းဆုံးသင်ခန်းစာယူပြီးသူပြင်မယ်အချိန်မှာဒီဘက်ဖက်ကအင်တာမီလန်ကဘာထက်လုပ်ပြလာနိုင်မလဲဆိုတော့အဓိကတော့ဟိုအင်တာမီလန်တွက်ကတော့ဒီပွဲကတကယ်အရေးပါတယ်ဆိုတဲ့ဆိုတာထပ်ပေါ့နော်ဒီမန်စီးတီးရှိရရင်သူဘာလုပ်ပြနိုင်မလဲဟောလို့ပြောမန်စီးတီးရဲ့ချန်ပီယံမျှော်လင့်ချက်ကိုသူဘယ်လိုလုပ်ပြမလဲဆိုတာတော့စိတ်ဝင်စားဖို့ပေါ့ကောင်းတယ်ဗျ။
ကဲဟုတ်ပါပြီအဲ့တော့နောက်တစ်လုံးကလည်းကိုရုပြောခဲ့တယ်လို့အကောင်းဆုံးအသင်းအဲ့တော့ကိုရုရှေ့မှာပြောခဲ့တယ်လို့ပဲအကောင်းဆုံးအသင်းနဲ့အကောင်းဆုံးအရှုံးသမားအသင်းဒီလိုနှစ်သင်းနဲ့ရတယ်တသင်းရတော့ဒါရွေးရတော့မယ်ပေါ့နော်ပြောရမယ်ဆိုလို့ရှိရင်မြေလေးတို့ရဲ့ဒါတမိုးအပြည့်ဆုံးအချိန်ပေါ့နော်အဲဟုတ်ပါပြီကဲကိုပြည့်လို့ပါအောင်ဘယ်သင်းကိုရွေးချယ်မှာလဲဘာကြောင့်လဲဘာကြောင့်လဲရှင်းပြပေးပါအောင်ရှင်ဘယ်သင်းကိုစိတ်ပူပြီးတော့ဟိုပူကြိုက်လေပူကြိုက်တယ်ဆိုတော့ကိုကမန်စီးဖူးတဲ့ကြိုက်တယ်တကယ်ရဲအကြောင်းလေးရှိတာပေါ့ဒါကိုလည်းပြောပါတယ်တကယ်အကြောင်းပေါ့အကိုကတော့ဒီအင်တာမီလန်ပေါ့အင်တာမီလန်ကိုအထင်မသေးပါဘူးဒီစီးရီးရုံဝင်มาလဲဒါကျွန်တော်တို့ကြီးခဲ့တာပေါ့ဒီဒီကြီးကြီးကျွန်တော်တို့တကယ်အပိပိတကယ်ကိုကျွန်တော်ကဖြစ်ခဲ့တာပေါ့ဟုတ်ကဲ့ရှင်းလာခဲ့ရတာပေါ့အဲ့တော့ဒီမန်စီးတီးပေါ့မန်စီးတီးကြတော့လေမန်စီးတီးကိုပို့ပြကျွန်တော်ညင်တာပေါ့အင်တာမီလန်နဲ့ကတကယ်ပလေးချင်းပေါ့ဒီဟုတ်ကဲ့ဒီဖိုင်နယ်မှာဖိုင်နယ်ကပြောအမှတ်တည်းလေးရစားသူကအဆုံးဖြစ်တယ်ကြာဟုတ်ကဲ့အဲ့တော့ကျွန်တော်ဟိုအရှိမပြောခဲ့သူမျိုးပေါ့ဒီမန်စီးတီးကထပ်ပြီးတော့အမှတ်လုံးမှာမဟုတ်ဘူးဒီမန်စီးတီးကမန်စီးတီးပီတာရမယ်ဗျာတမ်းမှာမန်စီးတီးကမန်စီးတီးပီတာမယ်သူတို့ကစားနေတဲ့ဟန်အတိုင်းပဲကစားလိမ့်မယ်ဟုတ်ကဲ့ဟိုပြောရအောင်လုံးဝအမှန်ရုံခံတာမဟုတ်ဘူးအင်တာမီလန်နဲ့မှန်ပါတယ်ဒီကျွန်တော်တို့အင်တာမီလန်ကဒီအဆင့်တော့ရောက်လာခဲ့ပြီရောက်လာခဲ့ပြီအဲ့တော့အင်တာမီလန်နဲ့တော့ရှော့တော့လို့မရအောင်မရတော့သူတို့ရဲ့အဓိကဗျူဟာပိုင်းပေါ့ဗျူဟာမှာကျွန်တော်ကဂွာဒီယိုလာကျွန်တော်တော့ဘယ်လိုလဲဆိုတော့အခုလက်ရှိမန်စီးတီးကဘယ်လိုဖြစ်နေလဲဆိုတော့ဟောင်းမှုဝင်ပေါ့နိုင်ရအောင်ဘယ်လိုလုပ်မလဲလုံးဝနီးတယ်အားရရှိတယ်ဂွာဒီယိုလာမှာသူအနိုင်ရအောင်ကြည့်လေပေါ်တပေါ်ရောက်သူတကယ်ကြည့်လိုက်ရင်အနိုင်ရအောင်သူ့မှာစွမ်းရည်တွေရှိအင်ဇာဂီရဲ့တော်တယ်တော်ပဲနီးပါတူပါဟုတ်ကဲ့အဲ့တော့အင်ဇာဂီရဲ့ဒီအင်ဇာဂီအဓိကအင်ဇာဂီမူတည်တာပေါ့သူတော့ဘလို formation ကလာမလဲပေါ့ဟုတ်ကဲ့ကျွန်တော်အမြင်ပြောရရင်တော့ရှေ့နေတော့ကစားအားအဓိကဒီမန်စီးတီးကိုကြိုက်ရတဲ့အကြောင်းရင်းနှစ်ချက်ပဲရှိတယ်ဟုတ်ကဲ့အချက်ရန်ရိုးရှင်းပါတယ်ကျွန်တော်ကခြေစွမ်းယုံကြည်မှုပဲခြေစွမ်းကဒီမန်စီးတီးကတားတယ်တော်တော်လေးတားပါတယ်အဲ့ဒါအင်တာမီလန်ကပြောတော့အစစ်အစင်ကွာနေရပေါ့အဲ့လိုတော့မြင်နေကျွန်တော်ကယုံကြည်မှုပေါ့ယုံကြည်မှုကမတရားမြင့်တက်နေတယ်အခုလက်ရှိမှာဒီမန်စီးတီးတစ်ကမ္ဘာလုံးကလည်းမန်စီးတီးကိုဒီဖလာအောင်နဲ့ဒါပြောင်းတန်နေပေါ့ဗျာအဲ့လိုတော့နေကြပြီချိုးဖန်နေဆိုရင်ဒီပြောင်းကကျွန်တော်ခဏတူပဲထုံးနေကြပြီဟိုဖလာရောင်းခဲ့ရတော့ကျန်းကိုပွဲကျန်းကိုဝဲပြီဟိုဖလာရောင်းမရောင်းဘူးဒီမှာတော့မှာပေးနေပြီသူကသူတော့ပေးနေပြီဖလာပေးနေကြတယ်ဒါပြောတာပေါ့ဒီလေအဲ့တော့အကိုဒီပွဲကိုပြန်ချင်းနဲ့ပြန်ချင်းကတ်တဲ့အခါကျရင်အကိုကတော့ဒီအင်တာမီလန်ကိုလည်းဒီဂိုးပေးကြည့်လို့ရပါတယ်သူတက်စေရဒီအဲ့တော့အင်တာမီလန်ကိုဂိုးပေးကြည့်တဲ့အခါကျရင်မန်စီးရတော့ဟာပျော်အများကြီးတော့ပျော်ကြမလို့ပါဘူးဟုတ်ကဲ့မန်စီးတီးအတွက်ဂိုးဆိုတော့လွဲပါတယ်အဲ့တော့ကျွန်တော်ကတော့ဒီပွဲနဲ့ပတ်သက်ပြီးအကြိုက်ကတော့ကျွန်တော်ကဒီမန်စီးတီးကြိုက်တယ်ပျော်နှစ်သင်းပေါင်းတွင်းဂိုးမှာတွင်းဂိုးများမယ်လို့အောင်းမင်းကြီးလေအဲ့တော့ကျွန်တော်ဒီ69ကမန်ယူကသူကဒီချန်ပီယံလိရဲ့ပရီးမီးယားလိ FA ရခဲ့ဘူးလေပေါ့ဒီစံချိန်ကြီးကလည်းကြာနေပြီ။အဲ့ကြာနေတဲ့စံချိန်ကိုမန်စီးတီးကဒီပြောရအခုလက်ရှိခြေစွမ်းနေပေါ့ပြန်ဒီမန်ယူပြီးရင်ပေါ့ဒီရောက်မယ်ကျွန်တော်အောင်းမိတယ်ဗျာဒီတရားလီတွေမှာဖလားတော့သူရောက်ရလိုက်ပြီ။အုံးလုံးအေးတော့ပြီးရတော့ပါပြီ။သူရောက်ရလိုက်မယ်အခုကအဓိကမန်စီးတီးကိုပရီးမီးယားလိဂ်ဖန်ပေါ့ဟုတ်ကဲ့ဒီအားပေးတာပါပဲစီးရီးယားဆိုင်ဒီပရီးမီးယားလိဂ်ကိုစိတ်ပူရှိတာပေါ့အဲ့တော့အခုကတော့ဒီကျွန်တော်ခြေစွမ်းရုံချဘူးတစ်ချက်ပဲဒီ line ရုံချဘူးပြီးတော့မန်စီးတီးဟုတ်ကဲ့ပြီးရင်ဟိုကိုးများလိမ့်မယ်ပေါ့ဟုတ်ကဲ့တက်တက်မောင်းကိုးများလိမ့်မယ်ဒါကျွန်တော်အကြိုက်ပါတော့ဟုတ်ကဲ့ပါကဲကိုချုံလေးမြင်တူလားဟဲ့အဲမြင်တူလားကိုချုံအောင်အမြင်မတူဘူးဗျအမတူအမတူဟုတ်ဒီတစ်ခါတော့နည်းနည်းကွဲသွားပြီကွဲသွားပြီဟုတ်ကွဲကွဲတာတော်တော်ကွဲပါအတော့တော့ကွဲတာနည်းနည်းတော့မဟုတ်ဘူးတော်တော်ရှင်းမှာကိုပြပြောသလိုပါဖလာသုံးလုံးရမယ်အဲ့ဒါမှချန်ပီယံလိရှူမယ်လို့ပြောတော့ကျွန်တော်ပြန်မေးခြင်းလေခရီးရှားကသားသမားရှိလားဟမ်ဘလို့ဘလို့မစီတီလူစင်းမှာခရီးရှားကသားသမားရှိလားလို့ခရီးရှားရဲ့တမိုင်းကြောင်ရှင်းရမယ်ဆိုရင်နည်းနည်းလောက်ရှင်းပြပါခရီးရှားကဘာကြောင့်မေးတာလဲပေါ့နော်ကျွန်တော်ဒီတလောက်ဆိုနောက်ဆုံးချန်ပီယံလိဘိုလူပဲ၅နှစ်ပေါ့နော်၅နှစ်အတွင်းမှာချန်ပီယံလိဖလာရတဲ့အတင်းတိုင်းမှာခရီးရှားကသားသမားပါတယ်ဩအိုးนี่ซะซงจรเราไปไปเกเรนึกก็จรเลเวอร์พูลเนี่ยรีเอลกันเกเรเอรีเอล1ซีเนี่ยไหนเนี่ยไหนเนี่ยจะมารีเอลเต็มมาจรมูดริดปาครีเอชั่นเต็มก่อนเนาะโหเลเวอร์พูลมาไอ้ชื่อไอ้ชื่อเนาะก็ไอ้ชื่อตะนึกก็จรแมนซิตี้เนี่ยเชลซีเชลซีไหนว่าเร1ซีเว้ยหอบดิไอ้1มาเชลซีคว้าเลยมาโคบาซิปาแมนซิตี้มาไม่ชื่อกูเฉยนี่แหละแมนซิตี้มาไม่ชื่อไม่ชื่อนะสอดิโลอนิถ้าชื่อ2020ตรงว่าจรเราไบยันยาตัวไบยันมาจรเราปารีสปาครีเอชั่นตองมันกะซาลงมาสอအတင်းတိုင်းချန်ပီယံလိရောက်ရတဲ့အတင်းတိုင်းမှာခရီးရှားကစားမှာ30ဆက်ရှိပါပြီနော်ဒါဆိုရင်34နှစ်ဆက်မကလောက်ပြီ9နှစ်လောက်ရှိပြီကျွန်တော် data အရဆိုကျွန်တော်တိတိလောက်ဆိုနောက်ဆုံး4နှစ်လောက်ကျွန်တော်သတိထားမိတာပေါ့နော်နောက်မှ9နှစ်10နှစ်လောက်ရှိလာပြီဗျခရီးရှားကတော့မပါတော့တော်တော်1လောက်ပဲကောင်းနေပြီထဲခါရမလို့ဖြစ်နေပြီဒါဆိုလို့ရှိရင်အခုဆိုဗျတောင်းတိုက်ဆိုင်မှုမဟုတ်တော့အခုတွေ့တယ်အင်တာမီလန်နဲ့မန်စီးတီးအင်တာမီလန်ကွင်းလမ်းမှာကျွန်တော်ဘရိုဇိုဗစ်ဆိုပြီးပါတယ်ဒါလည်းမခရီးရှားကစားလို့အကြောင်းပြချက်ကြီးကကောင်းလိုက်အကြောင်းပြချက်ကြီးကကောင်းလိုက်လားဆိုတော့အဲ့လိုမျိုးပြော
ကိုပြရချမ်းမြမ်းလေးရမယ်လို့ပြောတာကျွန်တော်ခရီးရှာကသားမပါလားရင်မေးလိုက်ချားချားအဆင်လာကြခဏဖေးလာပါဘူးလို့ဟုတ်တော့လည်းဟုတ်တယ်တော့ဟုတ်တယ်ဘယ်မှာချားဖြစ်လဲဆိုတော့အဲ့လိုမျိုးဒါဟာဟာတာနေတယ်ပေါ့နော်ဒါပေမဲ့ကျွန်တော်ထင်ပါတယ်မန်စီးတီးကတော့ဒီအပြီးပြေဆုံးဆုံးတင်းနေတဲ့ကရင်ပြီးပြေဆုံးဆုံးလို့တော့ထပ်ပြောလို့ရတယ်ပေါ့ဆိုတော့ခုနကကျွန်တော်တို့ရှေ့ပိုင်းပြောခဲ့သလိုအကောင်းဆုံးတင်းနေကောင်းဆုံးရှုံးသမားတင်းပေါ့နော်ဟုတ်ကဲ့နိုင်ရတဲ့တင်းကတော့အကောင်းဆုံးတင်းရှုံးဝိုင်းတင်းကတော့အကောင်းဆုံးရှုံးတင်းဆိုတော့ဟုတ်ကဲ့ဘလို့ဖြစ်လာမလဲဆိုတာတက်ကိုကျွန်တော်ကအဓိကတော့မိနစ်90တွင်မပြီးဘူးလို့ကျွန်တော်ယူဆတယ်ဗျ။ဘာလို့ဆိုဗိုလ်လူပဲဖြစ်တယ်။အပြန်လန်သွင်းကိုလည်းရှိလာနိုင်တယ်ဗျ။ခုနကကိုရှေ့ရပြောသလိုမန်စီးတီးမှာဆိုကျွန်တော်ဟာလန်ရှိမှာဗျ။ဟုတ်ကဲ့။အင်တာမီလန်မှာဆိုကျွန်တော်မာတီနက်ရှိမှာ။တကယ်ကိုကိုသွင်းနိုင်တဲ့ကစားသမားတွေ။ပွဲဖြေပြောင်းနိုင်တဲ့ကစားသမားတွေ။ဆိုတော့ဒီပွဲကသူတို့တက်ကရေကုန်ရေကန့်ချက်ကိုချက်ခဲကစားကြမှာ။အမှားမခံနိုင်ပါနော်။ဘသူအရင်မှားမလဲ။မှားတာကိုစောင့်ကြမှာနော်။ဘာရီရိုလာကလည်းတခါတည်းတော့တစ်ချိန်အမှားကိုနောက်တစ်ချိန်ပြန်မလုပ်တဲ့နည်းဗျ။ဟုတ်ကဲ့ဟိုဘက်ကလည်းအင်တာမီလန်ရဲ့နီးပြကလည်းဒီလူငယ်နီးပြအီလီလူငယ်နီးပြကြီးတဲ့မှာကျွန်တော်နောက်ပိုင်းမှာတော်တော်လေးအစွမ်းပြတဲ့နီးပြဆိုတော့အင်ဇာဂီကသူ့အကိုကားတာဟိုဖိလစ်ပိုအင်ဇာဂီကတာတိတ်မအောင်မြင်မှာသူဟိုကဒီအင်ဇာဂီကတော့အနေလုံပြနိုင်ကိုဘအီတလီယာဆိုနည်းနည်းစတိုက်ရှူထားတာဆိုတော့သူ့တက်ကဒီပြိုင်ပွဲကလုံးဝမှတ်ချောက်တစ်ခုတင်မှာဆိုတော့အမှားမခံဘူးထင်တယ်ဗျအာချန်ပီယံစုကိုတော့ကျွန်တော်ကမန်စီးတီးရရင်လည်းရသွားနိုင်တယ်ဒါပေမဲ့အကျိုးမြတ်ရှာဖွေမှုအရင်ရဆိုကျွန်တော်အင်တာမီလန်ကိုကြိုက်တယ်ဗျအဓိကဘယ်လိုလဲကျွန်တော်အကျိုးမြတ်ဘက်ကိုကျွန်တော်ဘူချိကတ်တယ်ဗျမိနစ်90အတွင်းရဆိုရင်အဖြစ်မပေါ်ဘူးဟုတ်ကဲ့ဒါကျွန်တော်အမြင်ပေါ့ကျွန်တော်ဟုတ်ကဲ့မြင်ကြည့်တာပေါ့နော်ဟုတ်ကဲ့စီစီလည်းဖြစ်သွားနိုင်တယ်ဝမ်ဝမ်လည်းဖြစ်သွားနိုင်တယ်ဟုတ်ကဲ့ချိန်ဘုံမနဲ့ဒီကြတော့ကန်ဖြစ်သွားတယ်ကျွန်တော်တို့တော့တုံးတက်လို့မရတော့ဟုတ်ကဲ့မိနစ်90အပြင်မှာတော့ကျွန်တော်အင်တာမီလန်ပဲဗျအကဲအပြန်လန်သွင်းမှုတွေအနေနဲ့ရောပြန်လာသွင်းကိုကကျွန်တော်ခုနကပြောသလိုဝမ်ဝမ်အများဆုံးဝမ်ဝမ်ပဲဝမ်ဝမ်ပဲမကိုကတော့ကျွန်တော်ကနှစ်ဖက်စလုံးကဒါခန်းစစ်အရန်ကောင်းတဲ့ခန်းစစ်ကောင်းတယ်ဗျ။မန်စီးတီးကလည်းပရီးမီးယားလိမှာတကယ်ခန်းစစ်ကောင်းတဲ့အသင်းဟိုဘက်ကအင်တာမီလန်ကျတော့ကျွန်တော်ပြောစီရအောင်လို့စီးရီးရဲ့အသင်းတွေဆိုတာကစီးရီးရဲ့အသင်းလို့ပြင်မြင်လိုက်ခန်းစစ်ကောင်းတဲ့အသင်းပြီးတော့သူတို့အသင်းတွေကနဂိုရီးယားကြံ့ခိုင်မှုအသာပြီးကစားတယ်ဟုတ်ကဲ့ဆိုတော့ဘာဖြစ်လာနိုင်မလဲပေါ့ဆိုတော့အဓိကကတော့ကျွန်တော်ကတော့မိနစ်90အတွင်းအင်တာမီလန်ပဲတော်တော်ကိုရနော်တော်တော်ကိုလည်းဝိုင်းလေးလေးချဲထိုင်လိုက်ကြပါဦးကဲဟုတ်ကဲ့ပါအဲ့တော့ဒီဘက်မှာဆိုလို့ရှိရင်တော့ဗောနော်အင်္ဂလန်အသင်းကိုကိုစားပြုတယ်ဒီမန်စီးတီးအသင်းနဲ့အီတလီအသင်းကိုကိုစားပြုတယ်အင်တာမီလန်အသင်းမှာဘယ်အသင်းကနိုင်မလဲဆိုတော့ဒီဘက်ကဆရာကြီးကတော့မန်စီးတီးပါအဲ့ဒီဘက်ကဆရာသမားကတော့အင်တာမီလန်ပါအဲ့တော့အဇူရီအဇူရီအပိမ့်မှာဘောကလုံးမန်စီးတီးပဲဘောကအဇူရီပဲဟုတ်ပါပြီစိတ်လျှော့ကြပါစိတ်လျှော့ကြပါဟုတ်ကဲ့ပါအဲ့တော့ဒါတော့ပိတ်ကားထဲမှာစောင့်ကြည့်ရမှာပဲတော့တော့တော့တနင်္လာနေ့ကျရင်လိုပဲကျွေနိုင်ကြပါသေးပါတော့အဲ့တော့ပြန်တွေ့မယ်နော်အဲ့ဒါတူတူကျွေမလဲဆိုတော့ကြည့်ရအောင်ပိတ်ကားထက်မှာစောင့်ကြည့်ရပါမယ်ကံကြမ္မာနဲ့သမီးအောင်ဘယ်သိန်းကိုရွေးချယ်ပေးသွားမလဲဆိုတာကိုပရိသတ်ကြီးလည်းစိတ်ဝင်စားမယ်လို့ထင်ပါတော့ပရိသတ်တရားကိုဘယ်သိန်းနိုင်မယ်လို့ထင်လဲဆိုတာကိုမြန်လေးကို comment box မှာရေးပေးသွားကြပါအောင်ရှင့်အခုလိုကြည့်ရှုပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးထူးပေးတင်ရှိပါတယ်ရှင့်